နမကြီးမင်းသမီးတွေနဲ့ပါမှားမိကြောင်းဝန်ခံထားတဲ့အတန်ဖိုင်ကြောင်းအရှက်ကွဲနေရတဲ့အောင်လာအလုံးမဲမင်္ဂလာပါဗမီစနောင်းကနေကြော်စော်လိုက်ပါတယ်ငယ်ချစ်တွေဖြစ်လို့အခက်ခဲတွေကြားကနေလက်ထက်ခဲတဲ့အောင်လာနဲ့ဝိုင်းစုတ်ခိုင်သိန်းတို့ရဲ့ဇက်သိန်းကတော့မလှပခဲ့ပါဘူးအောင်လာကဝိုင်းစုတ်ခိုင်သိန်းအတွက်တချင်းတွေလည်းရေးပေးခဲ့ပြီးဘလောက်ချစ်ကြောင်းကိုလည်းတချင်းတွေတဲမှာထည့်သွင်းတည်ဆောက်ခဲ့ဘူးပါတယ်လက်တွေ့ဘဝမှာတော့သူတချင်းတွေနဲ့လောရက်တွေကစန့်ကျင်ဘက်တွေဖြစ်နေကြောင်းလွန်ခဲ့တဲ့ညကပြန့်နှံ့လာခဲ့တဲ့အတန်ဖိုင်တွေကနေတဆင်ပြောပြသွားခဲ့ပါတယ်။အောင်လကဝိုင်းစိုးခိုင်တဲ့အပြင်အခြားသောအမျိုးသမီးတွေနဲ့ပါအချိန်ချင်းမှောက်ယွင်းမိကြောင်းအယက်မူပြီးသူကိုယ်တိုင်ဝန်ခံထားခဲ့တာဖြစ်ပါတယ်။အိမ်တော်ရှိတဲ့အောင်လကဝိုင်းစိုးခိုင်တဲ့အပေါ်မှာတော့တစ္ဆာမဲ့ခဲ့ပါတယ်။အပြစ်မှလည်းအမျိုးသမီးတွေနဲ့ရှုပ်ခဲ့တယ်လို့အွန်လိုင်းပေါ်မှာလည်းရှုပ်ပွေထားခဲ့ပါတယ်။အောင်လကအမျိုးသမီးများစွာနဲ့ရှုပ်ပွေရတဲ့အကြောင်းရင်းကတော့သူဟာယောက်ျားစစ်စစ်တယောက်ဖြစ်တာကြောင့်လို့ပြောထားခဲ့ပါတယ်။အောင်လနဲ့ဖောက်ပြန်တဲ့အထဲမှာတော့ဘသူမှမထင်ထားတဲ့နမဲကြီးမင်းသမီးတွေနဲ့မော်ဒယ်တွေပါဝင်နေကြောင်းကိုသူကိုယ်တိုင်ပြောပြခဲ့ပါတယ်။ဒါ့အပြင်အနုပညာလောကထဲကမဟုတ်တဲ့အိမ်တော်ရှိအမျိုးသမီးတွေနဲ့ပါဖောက်ပြန်ထားခဲ့တာပေါ့။အောင်လကသူဖောက်ပြန်တဲ့အကြောင်းတွေကိုဝိုင်းစိုးနာကျင်သွားမှကိုမတွေ့ပဲဒါမှကိစ္စတရားလို့သာပြောပြနေခဲ့ပါတယ်။အိမ်ထောင်ရေးမှာတစ္ဆာမရှိတာကိုအပြစ်တစ်ခုလို့မယူဆပဲသူ့ရဲ့အခွင့်အရေးတစ်ခုလို့သာမြင်နေခဲ့ပါတယ်။ဝိုင်းစုခိုင်တဲ့ကအောင်လာနဲ့လက်ထက်စင်ကလေးကတစ္ဆာရှိခဲ့ပေမဲ့လည်းအောင်လာကတော့ဝိုင်းစုပေါ်မှာအိမ်ထွင်းအကြမ်းဖက်တာတွေနဲ့စိတ်ဒဏ်ရာတွေရအောင်ပါပြုလုပ်ခဲ့တာပေါ့။အပြစ်မှာအမျိုးသမီးပေါင်းများစွာနဲ့ရှုပ်ပွေထားပေမဲ့လည်းသူတကယ်ချစ်တာကတော့ဝိုင်းစုပဲဖြစ်ပြီးချစ်လွန်းလို့လက်ထက်ထားပါတယ်ဆိုတဲ့စကားတစ်ခုကိုတော့အတန်ဖိုင်ထဲမှာတွင်တွင်ပြောနေခဲ့ပါတယ်။အရေးတာဖိုင်ကြောင့်ပဲအောင်လာရဲ့စိတ်ရင်မှန်တွေကဖုံးဖိလို့မရအောင်ပေါ်ထွက်ခဲ့ပါတယ်။တချင်ကဝိုင်းစုတ်ခိုင်တဲ့ကိုအိမ်အောင်ဆက်များတဲ့ဆိုပြီးအပြစ်မြင်ခြင်းသူတွေတောင်းအောင်လာကိုအပြစ်တွေတင်နေခဲ့ကြပါပြီ။အောင်လာနဲ့ဝိုင်းစုတ်ခိုင်တဲ့ကအရန်ချစ်လွန်းတာကြောင့်အခက်ခဲတွေကြားတဲ့ကနေလက်ထပ်ထားခဲ့တာပေါ့။ဝိုင်းစုတ်ကအချစ်ခံခြင်းသူဖြစ်တာကြောင့်သူ့ပေါ်မှာတစ္ဆာရှိရင်ရပါပြီဆိုပြီးအောင်လာကိုတိခန့်ခဲ့သူပေါ့။အောင်လာဘက်ကအိမ်ထွင်းစံဖတ်မှုတွေရှိတာတောင်သိခံပြီးငွေကိုကိုတိုင်းရှာကလုတ်ကျွေးခဲ့သူဖြစ်ပါတယ်။နမဲကြီးအစိုးရတယောက်ဖြစ်တဲ့ဝိုင်းစုရဲ့ဘေးမှာလုတ်ကျင်းတဲ့သူတွေဝိုင်းဝိုင်းလည်နေပေမဲ့လည်းဝိုင်းစုကတော့သူ့ချစ်တဲ့သူကိုပဲအတီးတွဲပြီးလက်ထပ်ခဲ့တာပေါ့။ချစ်တာတခုတည်းနဲ့အယောင်ရကိုသိခံခဲ့ပေမဲ့လည်းအိမ်ထွင်းစံဖတ်မှုတွေအိမ်တော်ရဲ့ဖောက်ပြန်မှုတွေရခဲ့ပြီးမယုံယုံတမဲသာကြံရှိပါတော့တယ်။ဝိုင်းစုဘက်ကအောင်လာကိုဒီမခံနိုင်တော့တာကြောင့်ကွာရှင်းမယ်လို့ပြောတဲ့အချိန်မှလည်းအောင်လာကမကွာရှေးပေးခဲ့ပါဘူး။လက်ထပ်ပွားပစ္စည်းတွေကိုဝိုင်းစုကိုယ်တိုင်ရှောက်ဖွေထားတာဖြစ်ပေမဲ့လည်းပိုင်ဆိုင်မှုတွေကိုတဝက်ခွဲပေးမှသာကွာရှေးပေးနိုင်မယ်လို့အောင်လာကပြောခဲ့သူပေါ့။အောင်လာကနမဲကြီးဆိုတော့ဖြစ်ပေမဲ့လည်းပြန့်နှံ့လာတဲ့အတန်ဖိုင်ကြောင့်သူ့ကိုအားပေးမဲ့သူတွေရောနေသွားခဲ့ပါတယ်။အနုပညာနဲ့ကိုရီးကိုရာကိုမရောထွေးဘူးဆိုတဲ့တချို့သောပရိသတ်တွေတောင်အောင်လာရဲ့တချင်းတွေကိုနားမထောင်ဖို့ဆုံးဖြတ်လိုက်ကြပါပြီ။အောင်လာရဲ့အတန်ဖိုင်နားထောင်ပြီးဘသူဘက်ကလွန်နေခဲ့လဲဆိုတာဘရိတ်တို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်နော်တ िश ူပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ